ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့ဆောင်းပါးလေးကတော့ကျူလီပေါင်းရေးသားတဲ့ကျွန်ယူးတွေပေါ်လွန်အားကြီးလို့ဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်။နေပြည်တော်မှာရုရှားတွေတုတ်တမကြီးရောက်နေကြပါတယ်။ SU-30 လေယာဉ်အစ်စ်တွေကိုကူမောင်းတာပြင်တာသင်တန်းပေးတာအဆုံးပါပဲ။နေညကိုလေ့ကျင့်နေကြတယ်တဲ့။ပွန်လင်းရာသီလူသက်သင်တန်းမှာပေါ့။Google ခောက်ကြည့်တော့ SU-30 တစ်ခါပြန်တက်ရင်ဒေါ်လာ35,000မြန်မာငွေနဲ့ဆိုရင်3,000လောက်ကုန်ပါတယ်တဲ့ Mid-29 ကတော့နည်းနည်းတက်တာတယ်3,600လောက်ပဲကုန်ပါတယ်တဲ့ဘုံဘူစီဘူဘာညာထက်တွက်ခဲ့ရင်မနေမနှောပါပဲမင်းအွန်လိုင်းဒေါ်လာပြတ်နေတာလဲမဆန်းလာပါဘူးရုရှားကောင်တွေအတွက်အရက်ဖိုးနဲ့ဖာဖိုးကလည်းအင်မတန်များမှာပေါ့ဒေါ်လာမွေးချက်ကတော့ trade deficit ကိုတော့ zero လောက်ပြစ်လိုက်ရပြီပဲတွန်အန်ဒရူးက UN မှာထဆဲနေတာလဲမမားပါဘူးယူကရိန်းမှာတုံးတဲ့ရုရှားလေယာဉ်မျိုးတွေမင်းအွန်လိုင်းစစ်တပ်ကမြန်မာပြည်သူတွေကိုတတ်တဲ့နေရာမှာတုံးနေပေမဲ့ကဘာကတောက်ဖက်မလုပ်ကြဘူးတဲ့ငါတို့မှာငါတို့ပဲရှိတယ်ဂူကြီးရဲ့မော်စကိုကျောင်းမှာတက်ပြောက်ဆွန်းတွေရက်လေဆွန်းတွေနဲ့ဥဆုံနေကြတယ်တဲ့ပြည်တွင်းမှာဆိုရင်အော်ချက်ဖြစ်မှာဆိုလို့မော်စကိုကိုဖာယာပြီးတွားလူပါတယ်ဆိုမှဘုတ်ဖြစ်ကြရပါတယ်ဒွန်နဲ့ကောင်တွေကလည်းသုံးစီတခတ်တွေကြီးမနှဲပါဘူးမင်းအွန်လိုင်းလက်ထဲရောက်မှမက်ပရာတက်ဖြစ်နေပါတယ်လေလေကောင်တွေစမုံတွေတို့ထိပ်ပိုင်းကအဘတွေအေးချမ်းနေမယ်မထင်ပါနဲ့မင်းအွန်လိုင်းရဲ့စီးပွားဘက်ထမလာဆိုတဲ့ငနေထိုင်းမှာအစီခံလိုက်ရတာဒေါ်လာ48တန်းဘူးလောက်ပါသွားပါလေထွမင်းလက်ကအမေကန်မင်းအွန်လိုင်းနဲ့ထိပ်တီးကောင်တွေရဲ့ငွေကြီးပဲလို့ကြားရပါတယ်သူတို့ငွေတွေအပြင်ကိုတဖြည်းဖြည်းနဲ့ရွှေ့နေတာကြာပါပြီ။ကျက်စုစုပြီးခွေးအန်အန်ကြရတာပေါ့။အမေတိုင်တဲ့လူက300ခိုင်နှုန်းလောက်ရအောင်မှာဆိုပဲထိုင်းရက200ခိုင်နှုန်းတကယ်တော့အဲ့ဒီဘဲကမူးယစ်ဆေးလောက်တာကနင်းနေစောင့်မြက်ကပုံမှန်နဲ့ဖန်းစီပြစ်တာတဲ့။ကောင်းတာပေါ့အစိုးရအစ်စ်တက်မှပြန်တောင်းကြပါမယ်။ကို့အတွက်ကြီးပါပဲလေ။ဒီကိစ္စကအတွင်းလူအချင်းချင်းချွန်တာပါနောက်ထပ်ချွန်ထားတာတွေလည်းတပုံကြီးရှိသေးတယ်လို့သိရပါတယ်။ထိုင်းနဲ့ US ပေါင်းပြီးအမှုတိဆောက်နေတော့ဆိုပါပဲ။လာအောင်မှာပေါ့ဖျဲသီးဟာနေရာတိုင်းလူလူမှာရှိတာပါပဲ။ဒီဖျဲသီးကပူကြိုက်ပါတယ်။သုံးသီးစားပဲစစ်ကောင်စီရဲ့အတိုင်းပိုင်းမှာအဲ့ဒီကိစ္စပွက်နေပြီးအချင်းချင်းကွဲပြဲနေကြတယ်လို့သိရပါတယ်။မေအောင်လိုင်းကတော့စင်ဖြူဆိုတဲ့အကောင်ကိုပုတ်ပြီးကြည်နူးနေတော့မှပဲသူ့အသားရည်လည်းဖြူစွတ်နေပုံများစင်ဖြူဆိုတဲ့ကောင်ထက်ကိုပိုဖြူနေပါတယ်အချို့လည်းမြင်တတ်တယ်ဘိုးရွှေလက်ထက်ကစင်ဖြူဆိုတဲ့ကောင်ရဲ့ရီးသာမှဘိုးပုထက်ပိုရှည်တဲ့သူလည်းဒီဝင်ပြီးတော့ပျော်အောင်နေနေတဲ့ပုံစံမှာပဲကျွန်ယူးတွေပေါလွန်းလို့သာမတည်သေးတာဟုတ်ရည်တော်ဘုံမုတ်ချအောင်ရမယ်ရုပ်မာရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြဆုံးရမယ်